မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးဥစွာဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれယေဘရဟိတ်အစာဆိုတဲ့ကောင်းစဉ်နဲ့ထမြောက်ရဲ့ကျမ်းအခန်းကြီး29အငယ်31ကနေ35ကိုဆင်ခြင်သွားခြင်းပါれအငယ်31ကနေ32မှာအရာ၌ခံထားရာတိုး၏အသားကိုယူ၍တန်ရှင်းရာဌာန၌ပြုတ်ပြီးမှအာယုန်နှင့်သူ၏သားတို့သည်ထိုအသားကို၎င်းတောင်းတဲ၌ရှိသောမုံကို၎င်းပြိတ္တစီဝေးရာတဲတော်တကားနာမှာစားရကြမည်ခြိလွဲရာပူဇော်တကားအဖြစ်ဘုရားသခင်ကိုဆက်ကပ်ပြီးတဲ့နောက်တိုးထီးရဲ့ကြံရှိတဲ့အသားအပိုင်းတွေကိုအာယုန်နဲ့တခြားယေဘရဟိတ်တွေထံပြအပ်ခဲ့ပါလေအဲ့ဒီနောက်ယေဘရဟိတ်တွေကသူတို့ရဲ့အနုမောဒနာပြုတဲ့နေ့တွေမှာချက်ပြုတ်စားတောက်ကြရပါတယ်။ဒီထုံတန်းစင်လာကယေဘရဟိတ်ဟာတိုးထီးရဲ့အသက်ကိုသူ့ရဲ့ကိုယ်တည်းကိုယူဆောင်စားသုံးကြခြင်းဖြစ်ပါတယ်။တည်တဲ့သူဟာအစာမစားနိုင်ပါဘူး။အသက်ရှင်တဲ့သူသာလျှင်စားတောက်နိုင်ပါတယ်။ဒါဟာကျွန်တော်တို့ယုံကြည်သူတွေအတွက်ဘာကိုပေါ်ပြနေလဲဆိုရင်အစာစားခြင်းဟာဘုရားသခင်နဲ့ဆက်ဆံမိတ္တရာဖွင့်နေပြီးတော့သခင်ယေရှုခရစ်တော်ရဲ့အသက်နဲ့အတူကောင်းမွန်တဲ့ဆက်ဆံရေးရှိနေကြောင်းကိုပေါ်ပြနေတာဖြစ်ပါတယ်။ဒီစားတောက်ခြင်းဟာတူဦးချင်းနဲ့ဆိုင်တဲ့ကိစ္စဖြစ်ပါတယ်။ကိုယ့်ရဲ့ကိုယ်ခန္ဓာကြီးထွားရင့်ကျက်ရှင်သန်လာဖို့တခြားသူတွေကအစာကိုလားပြီးတော့မှစားတောက်ပြီးလို့မရသလိုကိုယ့်ရဲ့ကိုယ်စားသခင်ယေရှုခရစ်တော်ကိုဘယ်သူမှဆက်ဆံပြီးလို့မရပါဘူး။ကိုယ်ကိုယ်တိုင်ဆက်ဆံစားသုံးရမှာဖြစ်ပါတယ်။ဒီဝိညာဉ်ရာအစာစားသုံးခြင်းဟာလိုအပ်ချက်ကြောင့်ဖြစ်ပေါ်လာပြီးတော့မှဝိညာဉ်ရာစိတ်ချနှံ့မှုကိုဖြစ်ပေါ်စေပါれကျွန်တော်တို့ဟာကိုရောအတွက်လူအကြောင်းခံစားသိရှိရပြီးတော့မှဒီပိဆောင်တဲ့ချိန်နှံ့မှုကိုရရှိတဲ့အခါမှာကျွန်တော်တို့သခင်ယေရှုခရစ်တော်နဲ့ကောင်းမွန်တဲ့ဆက်ဆံရေးရရှိကြမှာဖြစ်ပါれယေဘရဟိအနေနဲ့ယေကောင်နဲ့ပတ်သက်တဲ့အစာကိုစားခဲ့ကြသလိုကျွန်တော်တို့အသက်တာမှာလည်းပဲကျွန်တော်တို့အတွက်လဝါကတိုင်မှာယေအနေနဲ့ကျွန်တော်တို့ရဲ့အပြစ်တွေအတွက်ကိုယ်စားအသေးခံပြီးပြီးတော့မှကျွန်တော်တို့ထာဝရအသက်နဲ့အတူအသက်ရှင်ဖို့ရန်အတွက်ရှင်ပြန်ထမြောက်ခဲ့တဲ့သခင်ယေရှုခရစ်တော်ကိုနေ့စဉ်မိတ္တရာဖွဲ့စားသုံးအသက်ရှင်ကြဖို့လိုပါလေ။သခင်ယေရှုခရစ်တော်ကိုဘယ်လိုစားသုံးအသက်ရှင်ကြရမှာလဲဆိုရင်သခင်ယေရှုခရစ်တော်ကယက်၄၀အစာရှောင်ဆုတောင်းပြီးတော့မှအယံစာမွတ်နေတဲ့အချိန်မှာစာတန်ကကြောက်ခဲကိုမဟုတ်လို့ပြီးတော့မှစားခိုင်းခဲ့ပါလေ။သခင်ယေရှုခရစ်တော်ကစာတန်ကိုတုံ့ပြန်ပြောဆိုလိုက်တာကမဿဲအခန်းကြီး၄အငယ်၄မှာလူဟာမှုတ်အားဖြင့်အသက်မွေးရမှာမဟုတ်ဘူးဘုရားသခင်မိန့်တော်မူသမျှအားဖြင့်အသက်မွေးရမယ်လို့ကျမ်းစာလာတဲ့အကြောင်းကိုတုံ့ပြန်ပြောဆိုလိုက်ပါလေကျွန်တော်တို့ယုံကြည်သူတွေအတွက်ယေဘရဟိတ်အစာဆိုတာကဘုရားသခင်မိန့်တော်မူသမျှဆိုတဲ့နှုတ်ကပတ်တော်အစာကိုနေ့စဉ်နေ့တိုင်းစားသုံးနေကြဖို့ဖြစ်ပါလေရှင်ပေသူဩဝါဒစာပထမဆုံးအခန်းကြီးနဲ့အငယ်၃မှာနှုတ်ကပတ်တော်နှုတ်ဆက်ဆိုတဲ့သူတစ်ပါးစီကရတဲ့အစာဟေပြဲအခန်းကြီး၅အငယ်၁၄မှာဖော်ပြထားတဲ့ကြည်ခဲတဲ့အစာဆိုတဲ့မိမိကိုယ်တိုင်နှုတ်ကပတ်တော်များကိုဆင်ခြင်လိမ့်လာခြင်းအပြင်ဝိညာဉ်ရာကြီးထွားရင့်ကျက်လာကြဖို့ဖြစ်ပါလေ။ကြားနာဆင်ခြင်ခဲ့တဲ့သူအလုံးနှုတ်ကပတ်တော်ဝိညာဉ်အစာအာဟာရတွေကိုနေ့စဉ်စားသုံးနေကြခြင်းအပြင်ခရစ်တော်ရဲ့ကိုယ်ခန္ဓာမှာကြီးထွားရင့်ကျက်သူတွေအဖြစ်ခရစ်တော်ကောင်းကြီးတည်နေတဲ့အသက်တာအတ္တီဖြစ်နေကြပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။